မန္တလေးတိုင်းဒေသကြီးကြောင်ရောင်းမြို့နယ်အတွင်းကျစ်လက်နေပြည်သူများနဲ့တိုင်းရင်းသားပြည်သူများအတွက်အခြေခံစာတမ်းမြောက်ရေးလှုပ်ရှားမှုအဖြစ်ညမနေ့မနေ့၈ နာရီမှစတင်ပြီးစာတမ်းမြောက်ရေးစာသင်ပွဲများဖွင့်လှစ်တင်ကြားပေးလျက်ရှိတယ်လို့သိရပါတယ်။ကြောင်ရောင်းမြို့နယ်အတွင်း2024ခုနှစ်အခြေခံစာတမ်းမြောက်ရေးလုပ်ငန်းစီမံချက်အရကျေးရွာအုပ်စု18အုပ်စုကျေးရွာ19ရွာမှာစာသင်ပွဲ19ပိုင်းဖွင့်လှစ်တင်ကြားပေးသွားမှာဖြစ်ကြောင်းသိရပြီးအဆိုပါစာသင်ပွဲများမှာစာသင်သား185ဦးတက်ရောက်ကြမှာဖြစ်တယ်လို့သိရပါတယ်။တင်တန်းနီးပြတူဦးကလည်းတင်တန်းနဲ့ပတ်သက်ပြီးအခုလိုပြောပြပါတယ်။ဒီမှာကတော့မာမန္တလေးအထက်ကအထက်ကမှာဒီမှာတို့တင်တန်းနီးပြအဖြစ်တက်ရောက်တင်ကြားနေပါတယ်။အဲ့ဒီအဖြစ်အကြောင်းကညာတက်ခွဲမှာစာမတက်တဲ့အဲ့လိုညာကိုပြန်လေတင်ပို့ချမှာဖြစ်ပါတယ်။သူတို့တွေအတွက်ပြန်ပြီးပို့ချတဲ့အခါမှာသူတို့တွေစာတက်သွားတဲ့အခါမှာအစစအရာရာအစဉ်ပြေဖို့အတွက်စီပွားရေးလူမှုရေးစစအရာရာစာတွေဖတ်တတ်တဲ့အခါမှာသူတို့ရဲ့ဘဝအတွက်အကောင်းဆုံးဖြစ်အောင်ပြင်ပြပေးမှာဖြစ်ပါတယ်။အစိုးရစာသင်ပွဲဖွင့်လှစ်တဲ့ကျေးရွာများ19ရွာအနက်မှစတင်ဖွင့်လှစ်တဲ့နေ့မနေ့ပိုင်းမှာလက်ချက်ခွဲကျေးရွာစာသင်ပွဲလက်ပံမင်းကျေးရွာစာသင်ပွဲနဲ့အင်းတို့ကျေးရွာစာသင်ပွဲများကိုမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှူးဦးတန်းလွင်ဒုတိယမြို့နယ်ပညာရေးမှူးဦးတန်းထွန်းအောင်စာသင်ပွဲကြီးကြပ်ရေးဖွဲ့တာဝန်ခံဦးပေါ်ကျော်နဲ့တာဝန်ရှိသူများကလှည့်လည်ကြည့်ရှုစစ်ဆေးကြပြီးတက်ကြီးစာသင်သားများကိုအားပေးစကားပြောကြားကြကမြို့နယ်ဥက္ကဋ္ဌကစာတောက်ဖွဲ့ရများကိုပေးအပ်လှူဒါန်းခဲ့ပါတယ်။ဒီမှာအနေကြခွဲကြည့်ရောအသက်က58နှစ်ပါလက်တန်းအထိရောက်ခဲ့ပါတယ်နောက်တော့အသက်ကြီးသွားတော့မေ့သွားပါစာနဲ့လဲဝီးနေတော့အလုတ်ကိုင်းလုံနေရတော့ညာချောင်းတွေတော့တောင်းလုံနေရတော့မေ့သွားပါတယ်ဟာစာတင်ဝဲဘုလို့စာလက်ချင်ပါတယ်စာတက်သွားရင်စီပေါ်ကြီးအချိန်နေလေးနဲ့အလိုတော့ရေးလာရေးလေးပေါ့ခီးလေးပါလေးထွက်တော့အဆင်ပြေချင်ပါတယ်အလိုကျမကတော့နေကြခွေရဒေါအုံးငွေပါအသက်က58နှစ်ရှိပါပြီလမ်းလေးပါလေးဟောသွားရင်စိုက်ပုတ်ကလေးပါလေးဖတ်တတ်အောင်လို့စာသင်ဟန်မှာအနုကမတင်ခဲ့ဘူးတခါမှမတင်ဘူးလို့လမ်းလေးပါလေးသွားရင်ဖတ်တတ်အောင်လို့စိုက်ပုတ်ကလေးပါလေးအဲဒါကြောင့်သင်တာပါစာတက်မြောက်ရေးစာသင်ဝိုင်းများကိုကြည်ကြတာဝန်ယူထားသူကလည်းအခုလိုရှင်းပြပါတယ်ကျွန်တော်တို့ကြောက်ပြောင်းမျိုးနယ်အနေနဲ့ခြေခံစာတက်မြောက်ရေးလှုပ်ရှားမှုများကိုပထမဒကြမတိုင်းမီပထမအကြိမ်နေနဲ့6ရက်4လ2024မှ7ရက်4လ2024အထိပထမအကြိမ်ပထမအပတ်ကျင်းပသွားပြီးဒုတိယအနေနဲ့ကတော့7ရက်4လ2024မှ15ရက်5လ2024နေ့အထိကျင်းပသွားမှာဖြစ်ပါတယ်ဟိုယခုလိုစာတမ်းမြောင်ရေးကျင်းပဖို့အတွက်ဆရာဆရာမများကိုလည်းဒေသခံများအဖြစ်ရွေးချယ်ထားပါတယ်ဒေသခံဆရာဆရာမများကိုမန္တလေးတိုင်းဒေသကြီးမှပညာရေးအစီအစဉ်ဖြင့်နိဗ္ဗာန်များမှသင်ကြားပို့ချထားသောဆရာဆရာမများဖြစ်ပါတယ်ကျွန်တော်တို့ကြောင်ရောင်းမြို့နယ်နဲ့စာသင်ပွဲ19ပိုင်းရှိပြီးစာသင်သား185ဦးရှိပါတယ်ကျေးရွာသူကျေးရွာသားများစာတက်မြောက်ရေးအတွက်စာတက်မြောက်လာပြီးလူနေမှုဘဝအဆင့်တန်းတိုးတက်မြင့်မားလာရေးကြီးရွယ်ပြီးသင်ကြားပို့ချခြင်းလည်းဖြစ်ပါတယ်အဆိုပါစာသင်ပွဲများကိုမန္တလေးတိုင်းဒေသကြီးပညာရေးဌာနမှဖွင့်လှစ်တဲ့တင်တန်းမှာ3ရက်တာတက်ရောက်ခဲ့ကြတဲ့ဒေသခံပညာရေးဝန်ထမ်းဆရာဆရာမများကထပ်ဆင့်သင်ကြားပေးသွားမှာဖြစ်ပြီးတင်တန်းကာလမှာတကြမ်းမတိုင်မီ6ရက်4လ2024ရက်နေ့မှ12ရက်4လ2024ရက်နေ့တကြိမ်နဲ့တကြမ်းပြီး28ရက်4လ2024ရက်နေ့မှ15ရက်5လ2024ရက်နေ့တကြိမ်ဖွင့်လှစ်ပေးသွားမှာဖြစ်တယ်လို့သိရပါတယ်အဆိုပါစာသင်ပွဲများဖွင့်လှစ်နေစဉ်တွင်မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့တာဝန်ရှိသူများနဲ့မြို့နယ်ပညာရေးမှူးနဲ့တာဝန်ရှိသူများကလှည့်လည်ကြည့်ရှုစစ်ဆေးခြင်းများဆောင်ရွက်သွားမှာဖြစ်ပြီးတက်ဆိုင်ရာကျေးရွာရမိရဖတ်များပညာရေးဝန်ထမ်းများနဲ့စာသင်ကြားရေးကာလပြီးဆုံးသည့်အထိပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။ဒီသတင်းကိုကျော်ပရောင်းပြန်ဆက်ကရိုက်ကူးပေးပို့တာပါ။